ကဲပါအားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ဒီခမဲ့တချင်ကတော့ borrowing တောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့ဒီနေ့ဆုံးတချင်မှာပါတယ်ခေါ်လို့ရပါမယ်